Hello ခင်ဗျာဒီ comment လေးရမိပြီးထားတာပါနော်အကိုကြီး add account add disable ဖြစ်တဲ့ဥစ္စာမလုပ်ပေးတော့ဘူးလားအကို page မှာဆို page quality အနည်းအဝါရော part 1ရှိအနည်းဖြစ်တဲ့ဥစ္စာပဲလောက်တာတွေ့တယ်ဒီ add အပိုင်းနဲ့ပတ်သက်ပြီးမလုပ်ပေးဘူးလားဗီဒီယိုနဲ့တစ်ချက်ဖြည့်ပြီးပါပြောတဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေ့ service လာ add တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမှာပါနော် okay ဒီဥစ္စာလေးဒီနေ့လာပြီး service add အပိုင်းဖြစ်ပါတယ်ဒီဥစ္စာကျွန်တော်အားလုံးက complete setup လုပ်ပြီးတော့ပြီးပါနော်အားလုံးက add အကွာဒီဘယ်လို add account ပိုင်ရှင်လို add လိုမျိုးကျွန်တော်အားလုံးလုပ်ပြီးတော့ပါနော်သူတို့စိတ်ချက်ပြအောင်ကျွန်တော်ဒီဥစ္စာလေးလုပ်ပြီးတဲ့ဗီဒီယိုလေးနဲ့ဖြည့်ပြီးဖြစ်ပါတယ် okay ဒီတစ်ခုပြီးတော့ခဲ့ပြီဆိုနောက်တစ်ခုကျွန်တော်ပြပေးမယ် okay ဒီမှာကျွန်တော် ID ဘာညာတင်ပြီးမှ add account ဒီ personal account ID ဘာညာတင်ပြီးမှကျွန်တော် add အပိုင်းမှာလည်းကျွန်တော် request ပြီးကျွန်တော်တခြားလေးတင်ထားပေးပါတယ်တကယ်လို့ကျွန်တော်ဒီမှာ request ပြီးတင်ဖို့ရအလွယ်အချက်ပြတော့ခင်ကျွန်တော်တို့ add account permanently register ဖြစ်တော့ခဲ့တဲ့အတွက်ကြောင့်အထူး queue ဆက်ပြီးမှတင်ရတဲ့အတွက်ကြောင့်ကျွန်တော်အားလုံး setup လုပ်ထားပေးပါတယ်ဒါတစ်ခုပါနော် okay ပြီးလို့ရှိရင်နောက်တစ်ခုကျွန်တော်ပြပေးမယ်ဒါကျတော့ဒီမှာမှချွတ်ချွတ်လေးပေါ့နော်ဒါလည်းကျွန်တော်တစ်ချက် ID တင်ပြီးတော့လည်းကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်လုပ်တာလည်းအားလုံးတေချာလေး setup လုပ်ပေးရပါတော့ကျွန်တော်ဒီ add account page နဲ့ဘက်က low add လိုမျိုးကျွန်တော်အားလုံးလုပ်ပေးတယ်သူတို့ကျွန်တော်တစ်ချက်ပြောရပါတော့ဘယ်လို add အပိုင်းနဲ့ပတ်သက်ပြီးအလုပ်လုပ်သွားမလဲဘယ်လို page တွေကင်ထားလဲဒါမှမဟုတ် Instagram တွေဘယ်လို ဥစ္စာတွေကင်ထားလဲဘယ်လို particularly ကိုသူတို့ boost လုပ်ပြီးသွားလဲအဲ့ဒါကျွန်တော်တည်တံ့ခွဲခြားပြီးမှသူတို့ဒီ multi add လေးကျွန်တော်လုပ်ပေးရပါဒီမှာဆိုလဲအားလုံး on ထားတယ်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီဥစ္စာ review ဘာညာအားလုံးကျွန်တော်တင်ထားပေးတယ်ပေါ့နော် okay ဒီဥစ္စာဒုတိယအပိုင်းဖြစ်သွားခဲ့ပြီပြီးလို့ရှိရင်နောက်ထပ်တစ်ခုကျတော့ဒီရတော့ခဲ့တဲ့ဥစ္စာလည်းအများကြီးရှိတယ်ပေါ့နော်ရတော့ခဲ့တဲ့ဥစ္စာကျွန်တော်ဘာမှမပြောတော့အားလုံးပေါ့နော်ဒီဥစ္စာကျွန်တော် review ဘာညာအားလုံးတင်ထားပါတယ်ပြီးလို့ရှိရင်ရတော့ခဲ့တဲ့ဥစ္စာကျွန်တော်တစ်ခုကျွန်တော်ပြပေးမယ်ဒီနေ့ရတော့ခဲ့တဲ့နှစ်ခုရှိရပါတော့တချို့ဥစ္စာကျတော့ပြလို့မရတဲ့ spine ဆိုင်ရာဘာညာရှိရဒီမှာဆိုချက် boost post ရတော့ခဲ့ပါပြီဆိုမှအားလုံးကျွန်တော်ပို့ပေးလိုက်တာပေါ့နော်ကျွန်တော်ဒီ page messenger တို့ကျွန်တော်ဒီ Viber messenger တို့ကျွန်တော်ဖွင့်ပြလို့တော့မရဘူးကျွန်တော်ဒီ customer နဲ့စကားပြောတဲ့ဥစ္စာကျွန်တော်ဒီဘယ်လိုပြောမလဲသူတို့ရဲ့ privacy ပိုင်းဆိုင်ရာပတ်သက်ပြီးရှိတဲ့အတွက်ကျွန်တော်တချို့ကြတော့လည်း video တချို့ကြတော့လည်း video မလုပ်ခိုင်းတဲ့အတွက်ကျွန်တော်လုံးဝ private အနေနဲ့ကျွန်တော်လုပ်ပြဖြစ်ပါတယ် video ဆိုလည်းကျွန်တော်တို့အားတဲ့အချိန်မှာစိတ်ကူးပေါက်တဲ့အချိန်မှာကျွန်တော်လုပ်တယ်ဖြစ်ပါတယ်အခုဒီ comment လေးသဘောကျလို့ပေါ့နော်သူကဒီ3ခေါက်လောက်ရှိပြီ video လေးနဲ့ဖြည့်ပေးပါအခု add နဲ့ပတ်သက်ပြီးအလုပ်မလုပ်ပေးဘူးလားဒီ add account register ဖြစ်တဲ့အခါပြီးလို့ရှိရင် add payment disable ဖြစ်တဲ့ဥစ္စာပြီးလို့ရှိရင်ကျွန်တော်ဒီ add ID field ဖြစ်တဲ့ဥစ္စာ add permanently register ဖြစ်တဲ့ဥစ္စာလုပ်ပြီးတယ်ဒါပေမဲ့ permanently register ဖြစ်တဲ့ဥစ္စာ page account လုပ်ပြီးဒါပေမဲ့နည်းနည်းတော့ကြာတယ်ပေါ့နော် permanently register ဖြစ်တဲ့ဥစ္စာဒီရိုးရိုး register ဖြစ်တဲ့ဥစ္စာဆိုရင်အလုံးစုံကြာလို့ရှိရင်48နိုင်ပေါ့နော်48နိုင်48နိုင်ထက်ပိုမှတော့ကြာဖို့မနိုင်ဘူးတချို့ဆိုရင်လည်းနိုင်ပိုင်းအတွင်းရတာမျိုးရှိလို့နိုင်12ပလက်ရတယ်ဒါပေမဲ့တချို့တလီမှာအရန်ကြာတဲ့ဥစ္စာဆိုရင်48နိုင်ပဲရှိပါတယ်အခြားသောဒီ page နဲ့ပတ်သက်ပြီးမှလည်းအစအဆုံးကျွန်တော်လုပ်ပေးပါတယ်ဒီ owner တွေဖက်ကနေလိုအပ်လို့မျိုးကျွန်တော်တို့ပြောလို့ရတာပေါ့နော်ဒီ add အပိုင်းနဲ့ပတ်သက်ပြီးဖြစ်စေဒါမှမဟုတ်သူတို့ page ကိုဘယ်လို create လုပ်ပြီးမှဘယ်လိုလုပ်သွားရှင်လဲဘယ်လို audience မျိုးတွေရှာသွားရှင်လဲဆိုတော့ကျွန်တော်တို့ idea အားလုံးတောင်းလို့ရတယ်ကျွန်တော်အားလုံးဒီ account owner တွေကိုကျွန်တော်အဆင်ပြေအောင်ကျွန်တော်တခြားလေးပြောပြရှင်းပြပေးရပါတချို့ကျတော့ရှိရဒီ launch လုပ်နေပြီးဈေးရောက်တဲ့ခါမှာလည်းပြဿနာအမျိုးမျိုးရှိတချို့ကျတော့လည်းဈေးရောက်နေတော့လူတိုင်းတက်တယ်ဒါပေမဲ့ professional ကြဈေးရောက်မှုကျတော့ဘယ်သူမှလည်းမတက်ကြဘူးပေါ့နော်ဈေးရောက်ရတာလွယ်ပါတယ်ဒါပေမဲ့ marketing ပိုင်းဆိုင်နဲ့ပတ်သက်ပြီးနားလည်ပြီးအလုပ်လုပ်မှဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ page တွေ boost လုပ်ရမလို့ပဲ automatic ဈေးရောက်ကောင်းတဲ့ဒီတချို့ page တွေများသောအားဖြင့်ရှိကျွန်တော်တို့တိုင်ပြီးမှအလုပ်လုပ်တဲ့ခါမှာဆိုသူတို့ page မှာဆို boost မလုပ်ဘဲနဲ့ဈေးရောက်တဲ့ဥစ္စာ permanently သူတို့ရဲ့ customer ပုံတွေရှိတယ်ပြီးရင် customer အတိ suggest ဖြစ်ပြီးသွားတဲ့ page တွေပေါ့နော်အရင်အဆင်ပြေတဲ့ blind သွားပြီးလုပ်မယ်နားမလည်ပဲနဲ့သွားပြီးလုပ်မယ်ဈေးရောက်တော့လူတိုင်းရောင်းတဲ့တိုင်းဈေးရောက်ဖို့မကျွမ်းကျင်ကြတဲ့အခါမှာအခက်အခဲတွေများစွာဖြစ်ပြီး page ကိုအနီးဖြစ်တတ်ခဲ့တဲ့အဝါဖြစ်တတ်ခဲ့တဲ့ register ဖြစ်တတ်ခဲ့တဲ့ add အပိုင်းနဲ့ပတ်သက်ပြီး disable page not allowed address ဒါမှမဟုတ်ရင် account ဘက်ကနေ add disable register ဖြစ်တတ်ခဲ့တဲ့ issue တွေအများကြီးရှိရပါတော့ okay ဒီဗီဒီယိုကျွန်တော်ဒီလောက်ဒီပဲကျွန်တော်ဆုံးသက်ပြီးမှဒါကြတော့ဘာမှလောက်တာလည်းမဟုတ်တဲ့အတွက်ကျွန်တော်ဗီဒီယိုအရင်ရှင်းသွားရင်မ comment ဆိုတဲ့အတွက်ကျွန်တော်ဒီနေ့ကျွန်တော်ဒီဗီဒီယိုနည်းနည်း post လုပ်ပေးမယ်တကယ်လို့လူကြီးမင်းတို့နဲ့ပတ်သက်ပြီး issue ဘာညာရှိရဆိုရင်အပေါ်ဘက်နဲ့တစ်ဆင့် contact လုပ်မှမြင်မြင်ဝင်နိုင်ပါတယ်